Arizona screen recorder. One UI home. Hello မင်္ဂလာပါကျွန်တော်ဒီတစ်ခါတော့ဒီ Android tips and tricks တွေကိုလေ့လာနိုင်တဲ့ app တစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်အဲ့တော့ဒီထဲမှာဆိုရင် Android phone နဲ့ပတ်သက်ပြီးတော့သိတဲ့အကြောင်းအရာတော်တော်များများကိုဒီ app ထဲမှာအလွယ်တကူဖတ်လို့ရတယ်ပေါ့နော်သူကတော့အားလုံးစာတွေနဲ့ပဲရေးပေးထားတယ်ပြီးတော့အရေးအသားကလည်းအရင်ရိုးရှင်းတယ်အဲ့တော့ဒီအင်္ဂလိပ်စာနဲ့ပဲပေါ့နော်ဖတ်ရတာတော့အဲ့တော့အရေးသားကလည်းအရင်ရိုးရှင်းတဲ့အတွက်ဘယ်လိုဖြစ်ဒါအားလုံးအတွက်အဆင်ပြေမယ်ထင်လို့ကျွန်တော်ဒီ app ကိုတင်ပေးလိုက်တာဖြစ်ပါတယ် link တော့ထုံးစံတိုင်း description မှာချပေးထားပါမယ်အဲ့တော့ကျွန်တော်မစခင်မှာ for YouTube channel ကို subscribe မလုပ်ရသေးရင်လုပ်ထားဖို့နဲ့ Facebook နဲ့ Telegram မှာလည်း join ထားစေချင်ပါတယ်အဲ့ဒါမှသာကျွန်တော် for you ကတင်ဆက်ပေးနေတဲ့နေမရနဲ့ပတ်သက်တဲ့အကြောင်းအရာမှန်သမျှကိုအချိန်နဲ့တပြေးညီသိရှိနိုင်မှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်စလိုက်အောင်အဲ့တော့ဒီ app ရဲ့နာမည်က Android tips and tricks ပဲနော် tricks ပဲပေါ့နော်အဲ့ဒီမှာဒီဟာလေးပေါ့နော် Android tips and tricks အဲ့ဒါပေါ့ Android tips and tricks. အဲ့တော့ဒီ app ထဲကိုကျွန်တော်ဝင်လိုက်မယ် Android tips and tricks. ဒီ app ကိုကျွန်တော်ဒီ app ကဘာ permission မှလည်းပေးစရာမလိုဘူး Android tips and tricks. Start button. အဲ့တော့အရင်ကောင်းတယ်ပေါ့နော်ဟိုသူ့ရဲ့ app လောက်ထားတဲ့ပုံစံလည်းဘာ permission မှပေးစရာမလိုအောင်လောက်ထားတဲ့ပုံစံဆိုတော့ဒီတချို့ permission များပေးရတာမကြိုက်တဲ့လူတွေအတွက်ကလည်းဒီ app က okay မှာပါ okay အခုဒီမှာကျွန်တော်က start button ရယ် If you do not agree to our exit button. If you do not agree to our privacy policy tab. တကယ်လို့သူတို့ရဲ့ privacy policy တွေကိုလက်မခံဘူးဆိုရင်ဒါဒီ exit လုပ်လို့ရတယ် Exit button. Android tips. Start button. အခုကျွန်တော် start button နှိပ်လိုက်မယ် You really want to exit? You really want no button. Yes button. No button. sorry Add other info. Add internet speed indicator. ဟုတ်ပြီ start button နှိပ်လိုက်ပြီဆိုရင်ဒါကျွန်တော်တို့ Stop. Android tips and get longer battery. Save battery by turn. Android useful trick. Info button. Stop ads button. Info button. ဒီမှာအပေါက်ပေါ်တော့ဒီ app ရဲ့အကြောင်းကြည့်လို့ရတယ် Android tips and tricks. ဒါကတော့တိတ်တော့အရင်မကြည့်ပါနော်ကြည့်ချင်လဲကြည့်လိုက်ပဲကျွန်တော်ဘက်ပြန်ထွက်လိုက်မယ် Add other info. Add Android useful tricks. Info button. ဒီအပေါက်ရဲ့ဘေးမှာ Android useful tricks. ဒီမှာ Android useful tricks ပေါ့နော်ဒါအသုံးဝင်တဲ့Android လှည့်ကွက်လေးပေါ့ဒါကတော့ဒီထဲမှာဆိုရင်ဘာတွေပါမလဲဆိုတော့ကျွန်တော်လည်းတွားကြည့်အောင် Tips and tricks. အဲ့တော့သူကခေါင်းစဉ်လေးတွေနဲ့ပေါ့နော်ဒါဆိုရင်ဒီခေါင်းစဉ်ထဲမှာဆိုရင် If you are frustrated, disable app notifications. Stop it button. Disable app notifications. ဒီမှာ disable app notification ပေါ့နော်ဒါ app တွေရဲ့ application ရဲ့ notification တွေကို disable လုပ်တဲ့ဟာပေါ့ If you are frustrated by annoying app notifications that just keep coming, if you don't know already, these app notifications also drain your phone's battery. If you want to turn them off and you are on Android version 4.1 and above, follow the below procedure. On any of your unwanted notifications in your notification bar, long press on the notification for a message box to appear. Tap on app info greater than untick show notifications greater than OK. အဲ့လိုမျိုးပေါ့လေစာရေးအသားအရင်ရှင်းနေပေါ့နော် Disable mobile data. Whenever you don't disable mobile data. Okay အဲ့တော့ဒီလိုမျိုးခေါင်းစဉ်တွေအများကြီးရှိတယ်ပေါ့နော်အဲ့တော့အဲ့ဒီထဲမှာကိုကြည့်ချင်တဲ့ခေါင်းစဉ်ကိုဝင်ဖက်လိုက်လို့ရပါတယ်အဲ့တော့ကျွန်တော်ဒီထဲမှာဒါကိုယ့်ကိုဆက်ကြည့်လိုက်ပေါ့နော်ကျွန်တော်ဘက်ပြန်ထွက်လိုက်မယ် First, add other info. Add internet speed. Android useful tricks. ဒါ Android useful tricks ပေါ့နော်ပြီးရင် Add internet speed indicator. ဒါ add internet speed indicator ဆိုတာဒီ internet speed ကို internet speed ဖော်ပြတဲ့ဥစ္စာကိုထည့်သွင်းတာပေါ့နော်ဥပမာကျွန်တော်တို့မီဖုန်းတွေမှာဆိုရင်ကြတော့သူက internet speed အတွက် internet speed ကိုသူက notification မှာပြပေးထားအောင်လုပ်လို့ရတယ်ဘာတခြားthird party software တွေမလိုပဲထည့်စရာမလိုပဲねပေါ့နော်အဲ့လိုမျိုးလုပ်လို့ရတယ်ဆိုတော့ဒီတခြား Samsung တို့ဘာလို့တခြားဖုန်းတွေမှာတော့ဒီ internet speed ကိုဖော်ပြပေးမဲ့ဟာတခုခု download ဆွဲရမယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်ဒါ internet speed indicator ပေါ့နော် internet speed ကိုဖော်ပြဖို့အတွက်အကောင်းဆုံး app ကိုဒီထဲမှာညွှန်ပြထားပေးတယ်ပြီးတော့မီဖုန်းတွေမှာဆိုရင်ဘယ်လိုအဲ့လိုမျိုး notification မှာ internet speed ကိုပြဖို့အတွက်ဘာ app မှမလိုရဲတယ်ပေါ့နော်ဒီလုပ်လို့ရတဲ့ဟာကိုလည်းပြပေးထားတယ်ပေါ့နော်အဲ့လိုမျိုးပေါ့ခေါင်းစဉ်တွေကအများကြီးပဲ Add other info.
ဒီ ad owner info ကဒီဖုန်းပိုင်ရှင်ရဲ့အကြောင်းကိုဒါထည့်တာပေါ့နော်အဲ့ဒါလည်းဘယ်လိုလုပ်ရလဲဆိုတော့ဒီမှာကြည့်လို့ရတယ်ပေါ့နော် First few things to do. Gesture setting to improve performance. Google Now commands. ဒါ Google Now commands ပေါ့နော်ဒါကဟို Google Assistant ဝင်သူပြောတာပါ Manage memory. manage memory Optimizing device performance. Other general app tips. Privacy and security. Reduce your mobile data usage on Android. ဒီမှာဒီ reduce your mobile data on Android ဆိုတာဒီဟိုပေါ့ mobile data သုံးတာကိုသူက short ချတာပေါ့နော်ဘယ်လို short ချနိုင်မလဲဆိုတော့ပြောတာ Speed of Android. Use of OTG. ဒါ OTG သုံးတာနဲ့ပတ်သက်လို့ပေါ့နော် Using Google Now. ဒါ Google Now အသုံးပြုခြင်းပေါ့တကယ်တော့ Google Assistant ကိုပဲပြောတာ Get longer battery on your smartphone. Save battery by turning off power draining apps. ဒါဒီ power drain ဖြစ်တဲ့ app တွေကိုဟို close လုပ်ပြီးတော့မှ Get longer save battery by turning off power draining apps. off လုပ်ပြီးတော့မှဒီ battery စားတာကို short ချတာပေါ့ Turn နော် off battery draining services. Add hard to type words to your dictionary. Get warnings when you are over your data limit. Get your lost phone back. ဒါဖုန်းပြောက်တဲ့ဟာကိုပြန်ပြီးရှာလို့ရအောင်လုပ်တဲ့ဟာပေါ့နော် Magical tips. Miscellaneous. Remotely delete Android. Search with your voice. Set quick responses for set up automatic phone. Set quick responses for missed calls. Set up some more Android techniques. Tips for solving screen freeze problems. Tips to keep your device malware free. Tips to protect your phone if it gets stolen. Useful contact dialing tips. Add your second language. Adjust font and screen size. Add your second language. ဒါဆိုရင်ဒါ second language ထည့်တာပေါ့ second language ဆိုတာဥမာကျွန်တော်တို့ဆိုရင်အင်္ဂလိပ်နဲ့မြန်မာနှစ်ခုထည့်ရတယ်မလားဖုန်းဟို second language နေရာမှာမြန်မာထားရတယ်ပေါ့အဲ့လိုမျိုး language ထည့်တာသူပြောပြထားတာပေါ့နော် Adjust font and screen size. Automatically free up storage space. Better notification management. How to use data saver. okay Picture in picture mode. Share this app. Gifts and offers. Contact us. Android tips and tricks. ဒီမှာ share လုပ်လို့ရတယ်ဒီ app ကို share လုပ်လို့ရတာပါတယ် Contact. Gifts and offers. ဒီမှာ Contact us. ဒီသူတို့ကိုလည်းဟိုဆက်သွယ်လို့ရတယ်ပေါ့နော် okay အဲ့တော့ One UI home. အထဲမှာတော့အများကြီးရှိတယ်ပေါ့နော်အဲ့ဒါတွေကတော့ကိုယ့်ဘာကိုယ်ပဲလေ့လာကြည့်လိုက်ပါကျွန်တော်တို့ဒီ app အကြောင်းကိုပဲဒါအနည်းငယ်ပြောပြပေးတာဖြစ်ပါတယ်အဲ့တော့အားလုံးအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်တခုခုစီစဉ်တစ်ဆက်စီရင်တာရှိရမယ်ဖြစ်ဖြစ်တခုခုမေးစရာရှိရမယ်ဖြစ်ဖြစ် comment မှာရေးပေးခဲ့လို့ရပါတယ်အဲ့တော့အခုချိန်ထိကျွန်တော်တို့ဒါ for YouTube channel ကိုအားပေးနေရတဲ့ subscribe လုပ်ထားကြတဲ့သူတယောက်ချင်းစီအားလုံးကိုကျေးဇူးအထူးတင်ကြောင်းပြောရင်းနဲ့ပဲကျွန်တော်ဒီနေ့ဗီဒီယိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်